ရားရှင်ရဲ့ကျေးဇူးတော်ကိုထူးပဲချီးမွမ်းပါတယ်။ဘုရားခင်ပြင်ဆင်ပေးတဲ့နေ့တည်းမှာဂရုဏာတော်တဲ့ကိုအတူတကွခံစားပြီးတော့ထံတော်ဘာကိုတိုးဝင်ချီးကလေးရှိတဲ့ချင်းကြီးမြတ်ဆုံးလင်တော်မူသောဘုရားရဲ့နှုတ်ကပတ်တော်ကိုဝင်မြောက်ဖို့ဗျာအခွင့်ရရှိတဲ့အတွက်ဘုရားရဲ့ကျေးဇူးတော်ကိုအထူးပဲချီးမွမ်းတယ်လို့ဒီနေ့အတူတကွဝိပုကိုးကွယ်လင်းရှိတဲ့ဓမ္မမိတ်ဆွေများနဲ့အတူနှုတ်ကပတ်တော်ကိုဝင်မြောက်ဖို့ဗျာအခွင့်ပေးခဲ့တဲ့ကျွန်တော်တို့အသင်းတော်ရဲ့တင်းယုတ်ဆရာကြီးနဲ့တကွာအသင်းတော်မှာရှိကြကုန်သောဒုံချီသူဓမ္မမိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ရှိကြောင်းဖော်ပြလိုပါတယ်။ဒီနေ့တော့ချစ်တော်ဓမ္မမိတ်ဆွေများကိုပုံသဏ္ဍာန်နှစ်ရက်နဲ့ကြီးစွာသောပြောင်းလဲခြင်းဆိုတဲ့ကောင်းစဉ်လေးနဲ့ခွန်အားပေးဝင်မြတ်ကြပါလေ။ပုံသဏ္ဍာန်နှစ်ရက်နဲ့ကြီးစွာသောပြောင်းလဲခြင်းဆိုတဲ့ကောင်းစဉ်လေးနဲ့ခွန်အားပေးဝင်မြတ်ကြပါလေ။ကျွန်တော်တို့လူသားတွေဆိုတာရေပူရအားဖြင့်အချင်းချင်းစိတ်ဝမ်းကွဲတက်တယ်လို့ရန်ဖာရန်ခံမှာဖျားကိုကိုးကွယ်ရင်းနဲ့ပဲကိုကျင့်တရားတွေလည်းပြတ်ပြတ်တတ်ပါတယ်။ထိုနည်းတူစွာပဲလွယ်မှားစွာနဲ့ဒုက္ခဒုက္ခတွေကိုရင်ဆိုင်ရတဲ့အခါမှာယုတ်တုစင်တုကိုးကွယ်မှုတွေလည်းဖြစ်သွားတတ်ပါတယ်။ဒါကျွန်တော်တို့ရှောလမုန်မင်းကြီးရဲ့အသက်တာကိုကြည့်မယ်ဆိုရင်ဒီအဖြစ်အပျက်တွေတွေ့ရမှာဖြစ်ပါတယ်။ဒါ့အပြင်ချစ်ချင်းမေတ္တာတော်ရှင်ကိုကိုးကွယ်နေတဲ့ကျွန်တော်တို့တယောက်စီတိုင်းကြီးလည်းပဲစာတန်ရဲ့စုံစမ်းနှုတ်ဆက်ခြင်းကြောင့်ရံဖာရင်ခါချစ်ချင်းမေတ္တာတွေကင်းမဲ့သွားတဲ့အသက်တာမျိုးမှာလေကျွန်တော်ရှောင်နှံတက်ကြပါတယ်။ဒါကြောင့်မို့လို့တမန်တော်ကြီးရှင်ပေါ်လူကခရစ်နှစ်56ခုနှစ်ဝင်းကျင်မှာအေးဖက်မျိုးကနေပြီးတော့ကိုးရိန်လူအသင်းတော်ကိုစာတစ်ဆောင်ဒေသပေးပို့ခဲ့ပါတယ်။အဲဒီစာဆောင်ကိုတော့ကိုးရိန်လူဩဝါဒစာပထမစာဆောင်လို့ကျွန်တော်တို့အတိအမှတ်ပြုပြီးတော့အတူတကွဖတ်ရှုပြီးတော့နှလုံးသွင်းစင်ကျင်လျက်ရှိပါအဲ့ဒီအထဲမှာကျွန်တော်တို့ကိုဘာကိုပေါ်ပြထားသလဲဆိုလို့ရှိရင်ကျွန်တော်တို့တယောက်စီတိုင်းကြီးကျွန်တော်တို့တယောက်စီတိုင်းကြီးပုံသဏ္ဍာန်အသွင်သဏ္ဍာန်နှစ်ရက်နဲ့ဤလောကကြီးမှာရက်ဒီအသက်ရှင်နေတဲ့လူတွေဖြစ်တယ်ဆိုတာကိုတမန်တော်ကြီးရှင်ပေါ်လူကရှင်းရှင်းလင်းလင်းနဲ့မိမောင်းထုတ်ပြထားတာကိုကျွန်တော်တွေ့ရပါတယ်ကိုရင်လူဩဝါဒစာပထမဆောင်အခန်းကြီး15အငယ်49ကိုကြည့်တဲ့အခါမှာငါတို့သည်မြေသားဤပုံသဏ္ဍာန်ကိုဆောင်တဲ့ကဲ့သို့ကောင်းကင်သားဤပုံသဏ္ဍာန်ကိုဆောင်ကြလိမ့်မည်။ဒုတိယတစ်ချိန်ကျွန်တော်ပြန်လည်ဖတ်ကြားပေးချင်ပါသေး။ငါတို့သည်မြေသားဤပုံသဏ္ဍာန်ကိုဆောင်တဲ့ကဲ့သို့ကောင်းကင်သားဤပုံသဏ္ဍာန်ကိုလည်းဆောင်ကြလိမ့်မည်တဲ့။ကျွန်တော်တို့ပုံသဏ္ဍာန်နှစ်ရက်နဲ့ရက်ဒီအသက်ရှင်နေတော့လည်းပဲကျွန်တော်တို့တယောက်စီတိုင်းဒီတန်ရှင်းသောဝိညာဉ်တော်ကိမ့်ဝတ်တော်ဗိမာန်တော်ဖြစ်နေကျွန်တော်တို့ရက်ဒီအသက်ရှင်ဖို့လိုအပ်ပါတယ်တမန်တော်ကြီးရှင်ပေါ်လူကတော့ကောင်းကင်သားရဲ့ပုံသဏ္ဍာန်ကိုဆောင်တဲ့ကဲ့သို့မြေသားဤပုံသဏ္ဍာန်ကိုလည်းဆောင်တယ်မြေသားဤပုံသဏ္ဍာန်ကိုတော့ပထမဦးဆုံးသောဘုရားသခင်အားရှိသောအာရန်အဖြစ်ကျွန်တော်တို့ရရှိခဲ့ပါတယ်ကောင်းကင်သားရဲ့ပုံသဏ္ဍာန်ကိုတော့လူသားအားလုံးကိုကယ်တင်ဖို့ရန်အတွက်ကောင်းကင်ဘုံကကောင်းငင်ပုံကိုစွန့်ပြီးတော့ဤလောကကြီးကိုကြွလာတော့သခင်ယေရှုအဖြစ်ကောင်းငင်သားရဲ့ပုံစံကိုကျွန်တော်တို့ရရှိတာဖြစ်ပါတယ်။အဲဒီတော့အခန်းကြီး1ကောအခန်းကြီး15အငယ်50ရနေပြီးတော့အတော်တန်ဆက်ပြီးကြည့်တဲ့အခါမှာညီကိုတို့ငါဆိုဒီကလူအသွေးသားဒီဘုရားသခင်ဤနိုင်ငံတော်ကိုအမှုမခံနိုင်ပုတ်တတ်သောအရာဒီမပုတ်နိုင်သောအဖြစ်ကိုအမှုမခံနိုင်တဲ့တမန်တော်ကြီးရှင်ပေါ်လူရှင်းရှင်းလင်းလင်းပဲပြောပါလေဤကိုယ်တို့တဲ့ငါဆိုဒီကလူအသွေးသားဒီဘုရားသခင်ဤနိုင်ငံတော်ကိုအမွေမခံနိုင်ပါဘူးတဲ့။ဘာဖြစ်လို့လဲဆိုတော့တဲ့ပုတ်တတ်သောအရာဒီမပုတ်နိုင်သောအဖြစ်ကိုအမွေမခံနိုင်အမွေမခံနိုင်ဘူးဆိုပြီးသူဆက်ပြီးရှင်းပြပါတယ်။အငယ်51မှာတော့နည်းနည်းသောအရာတစ်ခုကိုငါပြဦးမည်။ငါတို့ရှိသမျှသည်အိပ်ပျော်ရကြမည်မဟုတ်တဲ့။နည်းနည်းတဲ့အရာတစ်ခုကိုသူပေါ်ပြမယ်တဲ့။ကျွန်တော်တို့အားလုံးဒီအရှင်တစ်ပြည့်အိပ်ပျော်ကြရမယ်လူတွေမဟုတ်ပါဘူးတဲ့52မှာတော့တို့တော်လည်းနောက်ဆုံးသောတပိုးမှုသောအခါတခဏချင်းတွင်မျက်စိတမှတ်၌မျက်စိတမှိတ်၌ငါတို့ရှိသမျှပြောင်းလဲခြင်းကိုရောက်ရကြပြီထိုတပိုးမှုချင်းရောက်သောအခါသေလွန်သောသူတို့သည်မပုတ်နိုင်သောအဖြစ်၌တည်လျက်ထမြောက်၍ငါတို့ရှိသမျှပြောင်းလဲခြင်းကိုရောက်ရကြပြီတပိုးမှုတဲ့အချိန်ကိုရောက်တဲ့အခါမှာကြီးစွာသောပြောင်းလဲခြင်းနဲ့ကျွန်တော်တို့အားလုံးနေဆိုင်ကြုံတွေ့ရမှာဖြစ်ပါတယ်
ပုတ်တတ်တော်သူတေလွန်တော်သူတို့ဒီမပုတ်နိုင်တော့ဖြစ်နိုင်တည်ပြီးပြီးရောတဲ့ကျွန်တော်တို့အားလုံးဒီပြောင်းလဲခြင်းကိုရရှိခံစားရမယ်တမန်တော်ကြီးရှင်ပေါလုကအင်မတန်နဲ့နဲတဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ဖော်ပြခဲ့ခြင်းပဲဖြစ်ပါတယ်53မှာတော့ယခုမျက်မှောက်ပုတ်တတ်သောအရာဒီမပုတ်နိုင်တော့အဖြစ်သို့ဝင်စားရမည်ယခုမျက်မှောက်သေတတ်သောအရာမသေနိုင်တော့အဖြစ်သို့ဝင်စားရမည်ကောင်းကင်နိုင်ငံသားများရဲ့ပုံတံကိုစောင့်ပြီးတော့မိမိရဲ့ခန္ဓာကိုတန်ဆင်းသောဝိညာဉ်တော်ကျေဝွင့်ရာဗိမာန်တော်ဖြစ်ခံယူထားတဲ့ခရစ်တော်၌တည်မီနေတဲ့ကျွန်တော်တို့ယုံကြည်သူတယောက်စီတိုင်းဒီယခုမျက်မှောက်ပုတ်တတ်သောအရာကနေမပုတ်နိုင်သောအဖြစ်သို့ဝင်စားရတဲ့အခွင့်ရရှိမှာဖြစ်တယ်။ယခုမျက်မှောက်သေတတ်သောအချိန်ကြီးကနေပြီးတော့ထာဝရရှင်သန်ခြင်းအခွင့်သို့ပြောင်းလဲပြီးရရှိခံစားရမှာဖြစ်တယ်ဆိုတာကိုတမန်တော်ကြီးရှင်ပေါလုကလေးလေးနက်နက်ပေါ်ပြထားခြင်းဖြစ်ပါတယ်။အငယ်58မှာတော့သူတာဝန်နဲ့ကျွန်တော်တို့အားလုံးမှာရှိတဲ့တာဝန်ကိုဆက်လက်ပြီးပေါ်ပြပါထို့ကြောင့်ငါချစ်တော်ညီတို့တင်တို့ဒီသခင်ဖရာကြီးအမှုတော်ကိုဆောင်ရွက်၍အကျိုးကြီးတွေကိုတိမှန်သဖြင့်တည်ကြည်သောစိတ်နှင့်ပြည့်စုံ၍မရွေးလျော့မတိမ်မယိမ်မဲလျက်သခင်ဖရာကြီးအမှုတော်ကိုကြိုးစားအထောက်ကြလောချစ်တော်ညီကောင်မတယောက်စီတန်းဟာဖရာသခင်ရဲ့အမှုတော်ကိုဆောင်ရွက်တဲ့အခါမှာအလွန်ကြီးတဲ့အကျိုးကိုရရှိတယ်ဆိုတာကိုသိမှတ်ပြီးတော့တည်ကြည်သောစိတ်နဲ့ပြည့်စုံစေပြီးတော့မရွေးမလျော့မတိမ်မယိမ်မဲသခင်ဖရာရဲ့အမှုတော်မြတ်ကိုအားထုတ်ပြီးကြိုးစားကြပါလို့အမှန်တော်ကြီးရှင်ပေါလုကကိုးရိန်လူမျိုးသူမျိုးသားများကိုလေးလေးနက်နက်တွန်းအားပေးထားတဲ့အရာပဲဖြစ်ပါလေဆက်လက်ပြီးတော့တမန်တော်ဤရှင်ဘောလူကဘာကိုပေါ်ပြလဲဆိုတော့ကိုရင်နီဩဝါဒဆိုတာဒုတိယဆောင်ခန်းကြီး၃အငယ်၈မှာလဲကျွန်တော်တို့နှလုံးသွင်းစင်ကြရမယ့်အရာတစ်ခုကိုတမန်တော်ဤရှင်ဘောလူကလေးလေးနက်နက်ပေါ်ပြထားတာကိုတွေ့ရပါလေငါတို့ရှိသည်များသည်မျက်နှာဖုံးကိုဖွင့်လျက်မှန်ကိုကြည့်တကယ်လို့တခင်ဖျား၏ဘုံတရီတော်ကိုကြည့်မြင်၍ဝိညာဉ်တော်တရား၏အရှင်သည်ရောင်ကြီးတော်ကိုတွတ်တော်မူသည့်တိုင်းငါတို့ဒီဘုံဒီတို့ပေါ်ပြီးပုံတံတော်နဲ့အညီပြောင်းလဲခြင်းရှိရကြ၏ဒုတိယတင်ပြန်နေပါကြပေးခြင်းပါလေနှစ်ကော38ဖြစ်ပါလေငါတို့ရှိသည်များသည်မျက်နှာဘုံကိုဖွင့်လျက်မှန်ကိုကြည့်တကယ်သူသခင်ဖရာ၏ဘုံဒီတော်ကိုကြည့်မြင်၍ဝိညာဉ်တော်တရား၏အရှင်သည်ရောင်ကြီးတော်ကိုလွတ်တော်မူသည့်တိုင်ငါတို့ဒီဘုံဒီတို့ပေါ်ပြီးပုံတံတော်နဲ့အညီပြောင်းလဲခြင်းကိုရှိကြ၏တဲ့ဤနဲ့နေသောတရားများကိုတမန်တော်ကြီးရှင်ပေါ်လို့ဒီကောရိန္သုမြို့မှာရှိတဲ့အသင်းသူအသင်းသားတွေကိုလေးလေးနက်နက်ရေးသားပြီးတော့ပေးပို့ခဲ့တဲ့စာဆောင်တွေပဲဖြစ်ပါတယ်ဖိလိပ္ပိမြို့ကနေပြီးတော့ခရစ်နှစ်56ခုနှစ်ဝင်းကျင်မှာကောရိန္သုအသင်းတော်မှာရှိတဲ့အသင်းသူအသင်းသားတွေဒုတိယကျင်ပေးပို့ခဲ့တဲ့စာဆောင်တွေဖြစ်ပါတယ်ယုံကြည်သူတယောက်စီတိုင်းဒီမျက်နှာဖုံးကိုချွတ်ပြီးတော့မှန်ကိုကြည့်တကယ်လို့သခင်ဖရာရဲ့ဘုန်းတော်ကြီးကိုကြည့်မြင်ဖို့ရန်လိုအပ်ပါတယ်ဝိညာဉ်တော်တရားရဲ့အရှင်ဖြစ်တဲ့ဖရာသခင်ရဲ့ရောင်ကြီးတော်ကိုလွတ်တော်မူပြီးတိုင်းငါတို့ဒီဘုန်းတော်ကြီးတို့ပွားပြီးပုံတံတော်နဲ့အညီပြောင်းလဲခြင်းရှိရတာကျွန်တော်တို့အားလုံးဟာယခုလက်ရှိပြစ်ဆုံးပံအချိန်မှာတော့မြေသားရဲ့ပုံတံနဲ့ကောင်းဝင်သားရဲ့ပုံတံကိုဆောင်တဲ့လူတွေဖြစ်တဲ့အတွက်သခင်ယေရှုနဲ့ကျွန်တော်တို့အလေးမတူသေးပါဘူး။သို့တော်လည်းပဲတဘိုးမဟုတ်ချင်ရောက်တဲ့ခါမှာကျွန်တော်တို့အားလုံးဟာပြောင်းလဲခြင်းကိုရရှိပြီးတော့ငါတို့ပုံကရံနဲ့အညီလူကိုဖန်ဆင်းကြသူလို့ဖန်ဆင်းခြင်းမှာပေါ်ပြထားတဲ့အတိုင်းပဲကျွန်တော်တို့အားလုံးဟာခရစ်တော်နဲ့တူသောဘုရားသခင်နဲ့တူသောပြောင်းလဲခြင်းအခွင့်ကိုရရှိမယ်။ကောင်းကင်နိုင်ငံသားတွေဖြစ်တယ်ဆိုတာကိုတမန်တော်ကြီးရှင်ပေါလုကကောရိန္သုမြို့သူမြို့သားတွေကိုလေးလေးနက်နက်ပေါ်ပြခဲ့ခြင်းပဲဖြစ်ပါတယ်။တတိယတစ်ချက်ဖော်ပြခြင်းနဲ့နှုတ်ကပတ်တော်ကတော့ဖိလိပ္ပိဩဝါဒစာအခန်းကြီး3အငယ်20 21ဖြစ်ပါဖိလိပ္ပိမြို့မှာရှိတဲ့အသင်းသူတင်းသားတွေကိုတမန်တော်ဤရှင်ပေါလုကပဲဘာကိုတွန်းအားပေးပြီးဖော်ပြထားတယ်ဆိုလို့ရှိရင်ဖိလိပ္ပိဩဝါဒစာအခန်းကြီး3 20 21မှာငါတို့ကျင်သောအကျင့်မှုကကောင်းကင်ဘုံနဲ့ဆက်ဆံရရှိ၏ကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်သည်ကောင်းကင်ဘုံမှကြွလာတော်မူ၏ကိုငါတို့သည်မျှော်လင့်လျက်နေကြ၏ထိုသခင်သည်ခတ်သိမ်းသောအရာကိုပင်မိမိအောင်၌နှိမ်ချနိုင်တော်မူသောပြုပြင်အထုတ်ခြင်းအဖြစ်ယုံညံ့သောငါတို့၏ကိုယ်ခန္ဓာကိုပင်
ဘုံတည်နေပြည့်စုံသောကိုခန္ဓာနည်းတူဖြစ်စေခြင်းဟာအသက်ပြင်းစင်တော်မူတဲ့တန်သူတို့ကလေးလေးနက်နက်နှလုံးသွင်းစင်ကြည့်ပြီးတော့ယုံမှဆွဲလန်းရမယ်အရာဖြစ်ပါတယ်ဖိလိပ္ပိဩဝါဒစာခန်းကြီး၃အငယ်24-25ဖြစ်ပါတယ်ဒုတိယကျင့်ပြန်လဲဖတ်ကြပေးခြင်းပါတယ်ငါတို့ကျင့်တော်အကျင့်မူကကောင်းကင်ဘုံနှင့်ဆက်ဆံတည်းရှိကေတင်တော်မူသောအရှင်တကီယေရှုခရစ်သည်ကောင်းကင်ဘုံမှာကြွလာတော်မူကငါတို့သည်ပြောလင်းလျက်မကြ၏ထိုသခင်သည်ခတ်သိမ်းသောအရာကိုပင်နှိမ့်မိအောင်၌နှိမ့်ချနိုင်တော်မူသောပြုပြင်အထုတ်ခြင်းအဖြစ်ယုံညံ့သောငါတို့၏ကိုယ်ခန္ဓာကိုပင်ဘုံတည်နှင့်ပြည့်စုံသောကိုယ်ခန္ဓာ၏ဤသူဖြစ်စေခြင်းဟာအသက်ပြင်းစင်တော်မူလေတမ်းဒီနေ့ကျွန်တော်တို့တယောက်စီတိုင်းကြင့်ကြံအထုတ်မူသောအရာကောင်းကင်နဲ့ဆက်ဆိုင်သောအရာတွေဖြစ်ပါလေဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တယောက်စီတိုင်းဒီကောင်းကင်နိုင်ငံသားရဲ့ပုံစံကိုစောင့်လို့သူများဖြစ်ပါတယ်ကျွန်တော်တို့ရဲ့နှလုံးသားထဲမှာကျွန်တော်တို့ရဲ့အတွင်းသဘောထဲမှာခရစ်တော်၏ဝိညာဉ်တော်တည်ဟူသောခရစ်တော်ရှေလွတ်တော်မူသောတန်ရှင်သောဝိညာဉ်တော်ဒီလည်းကျင်းဝင်လျက်ရှိပါတယ်ကယ်တင်သောသခင်ယေရှုခရစ်သည်ဒုတိယကျင်ပြန်လဲကြွလာမယ်ဆိုတာကိုလည်းကျွန်တော်တို့အားလုံးကမျှော်လင့်လျက်ရှိနေတယ်ဆိုတာကိုတမန်တော်ကြီးရှင်ပေါလုကလေးလေးနဲ့ပေါ်ပြထားခြင်းပဲဖြစ်ပါတယ်အဲ့ဒီသခင်ဟာခတ်သိမ်းသောအရာတို့ကိုမိမိရဲ့အောက်မှာနှိမ့်ချပြီးတော့ပုတ်ပြတ်တတ်တဲ့ယုံညံ့တဲ့ကျွန်တော်တို့ရဲ့ခန္ဓာကိုယ်ကိုပင်ဘုံတည်နဲ့ပြည့်စုံသောကိုယ်ခန္ဓာနည်းတူဖြစ်စေခြင်းဟာဤပြောင်းလဲခြင်းကိုအသစ်ပြင်ဆင်တော်မူအသစ်ပြင်ဆင်တော်မူသောအရှင်သခင်ဖြစ်တယ်ဆိုတာကိုကျွန်တော်တို့ရှင်းရှင်းလင်းလင်းသိအောင်လို့အဲတမန်တော်ကြီးရှင်ဘောလူကဒေတာပေါ်ပြခဲ့ခြင်းဖြစ်ပါတယ်ချစ်တော်ညီကောင်မများကျွန်တော်တို့အားလုံးကောင်းကင်နဲ့ဆက်ဆိုင်တဲ့အရာဝိညာဉ်တော်ရဲ့ဥဆောင်မှုပေါ့မှာအတူတူကကျွန်တော်တို့ကြင့်ကြံအားထုတ်အောင်မှာကျွန်တော်တို့ဖြစ်ပါကျွန်တော်တို့ရဲ့မကောင်းမသိတဲ့အခြေအနေကနေပြီးတော့အင်မတန်မှကောင်းမြတ်တဲ့အခြေအနေကိုပို့ဆောင်ပေးမယ်ဘုရားသခင်ကြီးလည်းဒုတိယအကျင့်ပြန်လဲကြွလာမယ်ဆိုတာကိုယုံမှဆွဲလန်းပြီးတော့ကျွန်တော်တို့အားလုံးနေ့တူကတန်ရှင်သောဝိညာဉ်တော်ဘုရားရဲ့အုပ်ဆိုးလမ်းပြကြည့်အောင်ပါရက်ဒီအသက်ရှင်မှုပဲဖြစ်ပါနိဂုံးကျုပ်ဖော်ပြခြင်းနဲ့နှုတ်ကပတ်တော်ကတော့ရှင်ရောဟာဩဝါဒစာပထမဆုံးအခန်းကြီး3အငယ်1ပဲဖြစ်ပါလေချစ်သူတို့ယခုတွင်ငါတို့သည်ဘုရားသခင်၏သားဖြစ်ကြ၏နောက်မှအဘယ်သို့သောဖြစ်မည်မထင်ရှားသည်ထို့တော်လေကိုတော်သည်ထင်ရှားပေါ်ထွန်းတော်မူသောကငါတို့သည်ကိုတော်နှင့်တူကြလက်တည်းငါတို့သိကြ၏အကြောင်းမူကကိုတော်ဖြစ်တော်မူသည့်အတိုင်းငါတို့မြင်ရကြလက်တည်းကျွန်တော်တို့အားလုံးဖန်ဆင်းခြင်းဖန်ဆင်းခြင်းကိုလက်ခံကြည့်ရတူဖြစ်ပါလေကျွန်တော်တို့အားလုံးဒီခရစ်တော်ဒုတိယကြိမ်ပြန်လဲကြွလာတဲ့အခါမှာခရစ်တော်နည်းတူဖြစ်ပြီးတော့ခရစ်တော်နည်းတူဖြစ်ပြီးတော့ကိုတော်ဖြစ်တော်မူတဲ့အတိုင်းကျွန်တော်တို့ဖြစ်မယ်ဆိုတာကိုအလွန်ယုံမှတ်ဆွဲလန်းပြီးတော့ကျွန်တော်တို့ရဲ့နေ့တူကသက်ရှင်ခြင်းပါကောင်းငင်ပုံနဲ့ဆက်ဆိုင်တဲ့အရာများကိုကြင့်ကြံအားထုတ်နိုင်မှုရန်အလွန်မှာတန်ရှင်သောဝိညာဉ်တော်ဖရာရဲ့အုပ်စုခြင်းကိုအပြည့်အဝခံယူပြီးတော့ကျွန်တော်တို့ရဲ့အသက်တာကိုတည်ကြည်စွာနဲ့အတူတူကရှောက်လန်းဖြတ်သန်းကြပါစို့လို့ချစ်တော်ဓမ္မမိတ်ဆွေများကိုဤနေ့အချိန်တာမှာဤနှုတ်ကပတ်တော်အဖြစ်ခွန်အားပေးဝင်မြလို့ပါလေ။ကြားနာရသူတယောက်စီတိုင်းကိုလည်းဖရာရှင်ကောင်းချီးပေးပါစေ။